မင်္ဂလာပါကျွန်တော် Microsoft Office နဲ့တော့ခေါ်မှာပေါ့နော်စာရရရင်ကျွန်တော်မားနေတဲ့မြန်မာ Unicode နဲ့စာရရရပေါ့နော်အခုကျွန်တော်ရိုက်ကြည့်မယ်နော်ဟုတ်ပြီကျွန်တော် font လေးပြောင်းမယ် font ကပြည်ထောင်စုပဲထားမယ်ပြီးတော့ကျွန်တော်စာရိုက်ကြည့်မယ်မင်္ဂလာပါရိုက်ကြည့်မယ်နော်ဟုတ်ပြီရိုက်လို့မျိုးတတမတန်အဲ့လိုစလုတ်ဆယ်တွေရိုက်ရမားနေတယ်ပေါ့နော်ပုံမှန်တိုင်းမပေါ်ဘူးပုံမှန်တိုင်းမပေါ်ဘူးပေါ့နော်ဟုတ်ပြီဟယ်လိုမားနေဆိုရင်အဲ့ဒါဘာကြောင့်ဆိုတော့ကျွန်တော်ကိုသွင်းထားတဲ့ပြည်ထောင်စု file နဲ့ဒီ Microsoft Office နဲ့ထောက်ခေါ်နဲ့မကိုင်းလို့ပါခင်ဗျာဟုတ်ပြီအဲ့တော့ကျွန်တော်တို့သူနဲ့ဘာဝရှင်းကကိုင်းမလဲ Microsoft Office နဲ့ထောက်ခေါ်အတွက်ပြီးတော့ Windows 10အတွက်ကိုင်းကြည့်မယ်ကျွန်တော်ပြည်ထောင်စု file ကိုသွားရှာရအောင်နော်ဟုတ်ပြီပထမဆုံးကျွန်တော် browser ထဲဝင်မယ် browser ထဲဝင်ပြီးတော့တစ်ခါတည်းရိုက်မယ်နော်ပြည်ထောင်စု file ဆိုပြီးတော့ဟုတ်ပြီအဲ့မှာ result တွေထွက်လာပြီဆိုရင်ကျွန်တော်တို့ဒီမှာအပေါ်ဆုံးမှာပေါ်နေတဲ့ပြည်ထောင်စုပါဆိုပြီးတော့ edit လေးကိုနေလိုက်မယ်နော်ဟုတ်ပြီဒီမှာအဲ့ဒီ web page ကပွင့်လာပြီဆိုရင်ကျွန်တော်တို့ချစ်ကြည့်အောင်ဒီမှာ file ရယူရပါတော့ဒုတိယများမှာကြည့်မယ်ဒီမှာ Windows 7 သို့မဟုတ် Microsoft Office နဲ့ထောက်တဲ့ဆက်နဲ့အောက်ပဲဆိုရင်ဒီမှာပုတ်ပြရမယ်ပြည်ထောင်စု file version တွေသူပေးထားတာနော်။ပြီးဒီမှာ download ပြည်ထောင်စု183ပြီးတော့ download ပြည်ထောင်စုဘို့183ပြီးဒီမှာပြည်ထောင်စု number အဲ့ဒါတုတ်ခုပေးထားတာပေါ့နော်။အဲ့ဒီတုတ်ခုတောင်းမယ်။အဲ့တော့အဲ့ဒီကောင်မတောင်းခင်မှာကျွန်တော်တို့ခုနကကျွန်တော်တို့ရဲ့ကွန်ပျူတာထဲမှာထည့်ထားတဲ့ပြည်ထောင်စု file ကိုရင် install လုပ်ပေးမယ်နော်။ဟုတ်ပြီအဲ့ဟာ file ကို install လုပ်ဖို့အတွက်ကျွန်တော်တို့control panel ထဲသွားမယ်နော်ဟုတ်ပြီ control panel ထဲရောက်ရင်ဖွင့်လိုက်မယ်ပြီးတော့အဲ့ထဲရောက်ရင်ကျွန်တော် small icon ပြောင်းမယ်ပြောင်းပြီးတော့အဲ့မှာ file ကိုတစ်ခါတည်းဖွင့်မယ်နော်ဟုတ်ပြီဒီမှာ file ဆိုတဲ့ folder လေးတွေ့လိမ့်မယ်နှစ်ချင်နေပြီးတော့ကျွန်တော်ဖွင့်လိုက်မယ်အဲ့ဆိုရင် file ဆိုတဲ့ folder ဖွင့်လိုက်ပြီဆိုရင်အောက်ဘက်ကိုဆွဲချမယ်ဟုတ်ပြီပြည်ထောင်စုဒီမှာတွေ့ပြီနော်ပြည်ထောင်စုတွေ့ပြီဆိုရင်ကျွန်တော်အဲ့ဒီပြည်ထောင်စု file ကို delete လုပ်ပေးမယ်နော် right click ထောင်ပြီးတော့ဒီမှာ delete ကိုနေမယ်ပြီးတော့ yes ကိုနေမယ်ဒါဆိုရင်ကျွန်တော်ကွန်ပျူတာထဲမှာပြည်ထောင်စု file မရှိဘူးပေါ့နော်sorry အဲ့တော့ပြည်ထောင်စုပေါ့ခုနသွားတာ website မှာပြတ်သွားတောင်းမယ်ဒီမှာပြည်ထောင်စု183 right click down new click ဟုတ်ပြီအဲ့လိုအနည်းရောင်လေးပုံနေဆိုရင်ကျွန်တော်တို့ဒီမှာ keep ကိုနေပြီမယ်နော်အဲနဘေးနာ1030ကိုနေပြီးတော့ keep ပြီးတော့ keep anyway ကိုနေပြီမယ်ပြီးတဲ့ဆိုရင်ကျွန်တော်ပြည်ထောင်စုပေါင်း regular ရပြီနော် regular ရပြီဆိုရင်ကျွန်တော်နောက်တစ်ခု bow ကိုယူပေးမယ်ဟုတ်ပဲဟုတ်ပြီဒီလိုပဲပုံလေးရဲ့30ကိုထပ်နေမယ်ပြီးတော့ keep ကိုထပ်နေပေးမယ်ပြီးတော့ download ကိုတစ်ချက်ပြန်နေပေးမယ်နော်ဟုတ်ပြီပြီးတော့ number ဟဲ့ okay ဟုတ်ပြီကျွန်တော်တုတ်ခုလုံး down ပြီဆိုရင် open folder ကိုနေမယ်နော်ဟုတ်ပြီဒါကျွန်တော်down ထားတဲ့ file ရှိပြီဒီမှာအေး down ထားတဲ့ဟာလေးနော်ဟုတ်ပြီဒါတုတ်ခုအဲ့တုတ်ခုလုံးကိုကျွန်တော် install လုပ်ပေးမယ်နော် right click ပြီးတော့ install နေမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ကွန်ပျူတာထဲမှာပြည်ထောင်စု file
တဲ့ရှစ်သုံးကိုကျွန်တော် install လုပ်ပြီးနော်ဟုတ်ပြီဒါဆိုကျွန်တော်ပြကြည့်မယ် Microsoft Office နဲ့ထောက်ကိုပိတ်မယ်ပြီးတော့ကျွန်တော်ပြဖွင့်မယ်ဖွင့်ပြီးတော့စာရိုက်ကြည့်မယ်ပေါ့နော်ဟုတ်ပြီဒီမှာပြောင်းမယ်ပြီsorry ပြည်ထောင်စုလို့ရိုက်မယ်ပြီးတော့ကဆက်ချပြီးတော့မင်္ဂလာပါနေကောင်းပါအဲဒီ ACCMPUT ရကွန်တာမှာကျိုးဆိုပါတယ်ဟုတ်ပြီအားလုံးဆက်ပြနော်စာလို့ဆက်တွေရကြည့်မယ်တမဒန်ပြီးတော့အထမဒန်အလန်ဒါသမဒန်နော်ကလို့ okay တယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော် Windows 10 သုံးတယ်ပြီးတော့ Microsoft Office ကလည်းပဲကျွန်တော်net ထောက်ခွန်ကိုသုံးတယ်ဆိုရင်ကျွန်တော်ပြည်ထောင်စု version ကကြတော့183ကို down ပြီးတော့သုံးရမယ်နော်ဟုတ်ပြီတကယ်လို့ကို computer မှာဟိုတခြား version တွေထည့်ထားတခြား version တွေထည့်ထားဆိုရင်ပေါ့နော်အဲ့ဒါကို install လုပ်ပြီး delete လုပ်ပြီးမှအဲ့တော့ကိုအသက်ပြန်တောင်းပြီးတော့ပြန်ထည့်ပါခင်ဗျာဟုတ်ကဲ့အားလုံးဆက်ပြပါစေ